အားလုံးပဲမင်္ဂလာပါမြန်မာနိုင်ငံသားအားလုံးကိုစိတ်နှပြချမ်းမွှင်လန်းပါစေလို့ဆုတောင်းမြတ်တာပို့တာပါတယ်ကလေးငယ်တွေအားလုံးလည်းယောဂဗျာကင်းရှင်းပြီးတော့ဗလံငါရံဖွံ့ဖြိုးတိုးတက်တဲ့လူငယ်လူရည်တွေဖြစ်လာပါစေလို့ဆုတောင်းမြတ်တာပို့တာပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာတော့ကလေးတွေမှာဖြစ်များတဲ့ဝင်းပြက်ဝင်းလျှောယောဂအကြောင်းဖြစ်ပါတယ်ဝင်းပြက်ဝင်းလျှောယောဂကတော့ကလေးငယ်တွေရဲ့ဘဝမှာတစ်ချိန်မို့တစ်ချိန်မှာဖြစ်ပွားလေးရှိတဲ့ယောဂပါပဲဒီကမ္ဘာ့ကျန်းမာရေးအဖွဲ့ရဲ့ဒီသုတေသနပြုချက်တွေအရဆိုရင်တစ်နှစ်မှာ5ချိန်ကနေ6ချိန်အထိဝင်းပြက်ဝင်းလျှောဖြစ်ပွားတယ်ဆိုတာသိရပါတယ်ဝင်းပြက်ဝင်းလျှောယောဂနဲ့ဖြစ်ပွားလို့သေဆုံးတဲ့ကလေးတွေလည်းအခုချိန်အထိကမ္ဘာတဝန်းမှာဆိုတော့တိမ့်နေချီပြီးတော့ရှည်တုံးဖြစ်ပါတယ်ဒါပေမဲ့လူတွေရဲ့လူနေမှုစင်တန်းမြင်မြင်မာလာတဲ့နဲ့မျှဒီကုသမှုကာဝယ်မှုတွေကောင်းလာတဲ့နဲ့မျှတော့ဖြစ်ပွားမှုနှုံးလည်းရော့ကျလာပါတယ်နောက်ဒေသုံမှုနှုံးလည်းကြောကြလာပါတယ်။ဝင်းပြက်ဝင်းလျှောယောဂါဆိုလို့ရှိရင်ကျွန်တော်နိုင်ငံလုံးမှာတစ်နှစ်ပတ်လုံးတွေ့နေရတဲ့ယောဂါဖြစ်ပါတယ်။တစ်နှစ်အတွင်းမှာအနည်းငယ်များလာလိုက်တော့ကြောချမှုရှိပါတယ်။နှွေရာသီပေါ့နော်ရေရှားတဲ့အချိန်မှာကြလဲအလွယ်တကူရတဲ့ရေကိုတောက်တာနေပြီးတော့ဝင်းပြက်ဝင်းလျှောဖြစ်တာရှိတယ်။မိုးရာသီတည့်သီးမဲ့လို့ဒူးရင်သီးမဲ့လို့သင်္ဘောသီးတို့နော်ပေါ်တဲ့အချိန်ကြလို့ရှိရင်လည်းအဲ့ဒီမှာရင်ကောင်ကလည်းပေါက်ပွားတဲ့အခါကျတော့ဝင်းပြက်ဝင်းတော်ချောတာဖြစ်တယ်။အဲ့လိုပဲဆောင်းရသည်မှာလည်းဒီဆောင်းရသည်မှာဖြစ်တဲ့နှာစည်းချောင်းစုပ်ဖြစ်တာနဲ့အတူတူဒီရိုတာဗိုင်းရပ်စ်လို့ခေါ်တဲ့ဗိုင်းရပ်စ်ပိုးတစ်မျိုးကြောင့်ဖြစ်တဲ့ဝင်းပြက်ဝင်းချောတာလည်းတွေ့ရပါတယ်။တနည်းအားဖြင့်ဆိုလို့ချင်တော့ကျွန်တော်တို့ကဒီဝင်းပြက်ဝင်းချောဖြစ်တဲ့ကလေးတွေကိုနေ့စဉ်နဲ့မျှတွေးရှိကုသနေရတာဖြစ်ပါတယ်။အဲ့တော့ဝင်းပြက်ဝင်းချောယောဂဘာကြောင့်ဖြစ်တယ်လဲပေါ့နော်။အဓိကတော့ဒီကလေးရဲ့ပါးစပ်သေးကိုဝင်တဲ့စားလိုက်တောက်လိုက်တဲ့ရေအစားအစာเนาะဒါမှမဟုတ်ပါးစပ်သေးကိုလက်ထည့်တတ်တဲ့ကလေးရဲ့မှာဆိုတော့လေလက်မတန့်ရှင်လို့ဖြစ်ပါတယ်အဲ့တော့အဓိကတော့ဒီယောဂပုံမွားတွေဝင်လို့ကူးဆက်လို့ဖြစ်တာဖြစ်ပါတယ်ကူးဆက်တဲ့ပိုးတွေထဲမှာတော့ဒီဗိုင်းရပ်စ်ပိုးတစ်မျိုးဖြစ်တဲ့ရိုတာဗိုင်းရပ်စ်ဆိုတာအဖြစ်များပါတယ်ကျွန်တော်နိုင်ငံမှာလှုပ်ထားတဲ့သုတေသနရေအရာဆိုရင်60ရာရနှုန်းကျော်ပေါ့နော်ကလေးတွေမှာဖြစ်တဲ့ဝင်းပြက်ဝင်းလျှောယောဂါကရိုတာဗိုင်းရပ်ဆောင်ဖြစ်တဲ့ရိုတာဗိုင်းရပ်စ်ဒိုင်ရီယာလို့ခေါ်တဲ့ဗိုင်းရပ်ပိုးကြောင့်ဖြစ်တဲ့ဝင်းလျှောဝင်းပြက်ယောဂါဖြစ်ပါတယ်။ကျန်တဲ့တခြားဗိုင်းရပ်တွေပိုးတွေပေါ့နော်ဥမာနှာစည်းချောင်းစုပ်ဖြစ်တဲ့ဗိုင်းရပ်ပိုးကလည်းဝင်းပြက်ဝင်းလျှောဖြစ်စေနိုင်ပါတယ်။အဲလိုပဲအဖြစ်များတဲ့နောက်ဘက်တီးရီးယားပိုးတွေပေါ့နော်ဆိုတော့ E. coli လို့ခေါ်တဲ့ဘက်တီးရီးယားပိုးနောက်ပြီးတော့ Shigella လို့ခေါ်တဲ့ဝင်းကြိုက်ချင်းကိုဖြစ်စေတဲ့ပိုးနော်အဲလိုပဲဒီကလာဝမ်းယောဂဖြစ်စေတဲ့ကောလရာပိုးပေါ့နော်ဒါမျိုးတွေကလည်းဝင်းပြက်ဝင်းလျှောဖြစ်စေပါနောက်တစ်ခါလူတွေမှာရှိတဲ့ကပ်ပါးကောင်ပေါ့နော်ပရိုတိုဇိုအာခေါ်တဲ့အမီဘာပေါ့နော်အမီဘာကြောင့်ဖြစ်တဲ့ဝင်းကြိုက်ချင်းဝင်းပြက်ဝင်းလျှောချင်းဂျာရီယာလို့ခေါ်တဲ့ကပ်ပါးကြောင့်ဖြစ်ခြင်းဒါလည်းခဏခဏတွေ့ရပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့တန်ကောင်တွေပဲရှိရင်လည်းဒီဝင်းပြက်ဝင်းလျှောဖြစ်တတ်ပါအဲ့ဒါတွေပြင်တော့ဒီစားတောက်ကြောင့်လည်းဖြစ်တာတွေရှိပါတယ်ဒါကလေးစားတော့တယ်မှာပါတဲ့ဓာတုပိဒါပစ္စည်းတစ်ခုကြောင့်အထက်လအောင်လျှော့ရုတ်တရက်ကောက်ဖြစ်တာတွေကျွန်တော်တို့တွေ့ဘူးပါတယ်။အဲလိုပဲဒီဝင်းပြက်ဝင်းလျှော့ကြားတဲ့ကလေးတွေမှာဆိုလို့ရှိရင်ရက်ကြလာတဲ့မျှနှိုးတက်ကိုနှိုးတက်ပေါ့နော်နှိုးထဲမှာပါတဲ့ lactose တက်ကိုမချေဖြတ်နိုင်ဘူး။အဲကြလို့ရှိရင်ဝင်းရဆက်ပြီးတော့ဆက်သွမ်းနေတတ်ပါတယ်။ဒါကိုကျွန်တော်တို့က secondary lactose intolerance လို့ခေါ်ပါတယ်။အဲ့တော့ဒါတွေပြင်လဲပါလဲဆိုလို့ရှိရင်ပေးထားတဲ့ဆေးဝါးတွေပေါ့ဥပမာဆိုလို့ရှိရင်ပရိဇီဝဆေးတွေအတူဖြင့်အမောက်ဆက်စလေးအုပ်စုပေါ့နော်ဒီလိုဈေးတွေပိုက်ပြီးလို့ရှိရင်လည်းဝင်းပြက်ဝင်းလျှောခြင်းဖြစ်စေနိုင်ပါတယ်အဲ့တော့ဆိုလိုတာဈေးတော်တော်များများပရိစီပါဈေးတော်တော်များတော့ဝင်းပြက်ဝင်းလျှောဖြစ်တာကိုဖြစ်နိုင်တာနောက်ကလေးတွေမှာတချို့ကလေးတွေမှာဆိုလို့ရှိရင်တော့မက်ကီပေါက်တယ်မက်ကီပေါက်တာတဘာဝအပြင်သူ့ဘာသူလက်တို့အစားအသောက်တို့ဖုံးတိုက်တဲ့ကလေးတွေဆိုနိုဒီကောင်းကြောင့်ဖြစ်တယ်လို့အဲ့လိုပဲမဘုဒ္ဓဆေးတွေကြာကြီးပေးထားတဲ့ကလေးတွေကိုကံအားကျဆင်းတဲ့ကလေးတွေမှာလည်းအမေကယူပေါင်းနဲ့ဝင်သွားတာဖြစ်နိုင်ပါတယ်စီဖမ် caring for well being